နန္ဒတကုရှင်ဖျားသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွန့်ပေါင်းဖျားသခင်ဤစိတ်နေသဘောထားနှင့်သူ့အမှုတော်မှာရရှိမည်ရလဒ်များကိုသိနာလေပုံဖျားသခင်ဤသဘောထားကိုနားလည်ပြီးဖျားသခင်ပေါ်နားလည်မှုလွဲမှားခြင်းများအလုံးကိုစွန့်လောသင်တို့လက်ရှိယုံကြည်ကြသောဤဖျားသခင်သည်မြည်ကဲ့သို့သောဖျားသခင်ပင်ဖြစ်သည်။ထိုအကြောင်းကိုသင်တို့စဉ်းစားဘူးသလော။စိုးရုပ်သောသူတို့မကောင်းမှုများကျူးလွန်နေသည်ကိုသူမြင်သည့်အခါယင်းကိုသူဆက်ဆုပ်ယွန်ရှာသလော။ဆက်ဆုပ်ယွန်ရှာပါသည်။ပညာမဲ့သောလူများကအမှားများပြုလုပ်သည်ကိုသူမြင်သည့်အခါသူ၏သဘောထားမှာအဘယ်သို့ရှိသနည်း။ဝမ်းနည်းခြင်းသူ၏အလှူငွေများကိုလူတို့ခိုးယူနေသည်ကိုသူမြင်သည့်အခါသူ၏သဘောထားမှာအဘယ်နည်း၎င်းတို့ကိုသူဆက်ဆုပ်ယွန်ရှာသည်ဤရာအလုံးမှာအလွန်ရှင်းသည်မှန်သလောတမန်တရားကိုလေ့လာလိုက်စားခြင်းလုံးဝမရှိသောသူတစ်စုံတစ်ဦးသည်ဖျားသခင်ပေါ်၎င်း၏ယုံကြည်မှုတွင်ရှုပ်ထွေးနေသည်ကိုသူမြင်သည့်အခါဖျားသခင်၏သဘောထားမှာအဘယ်သို့ရှိသနည်းသင်တို့သိမသေးချာကြသည်မဟုတ်လောရှုပ်ထွေးခြင်းမှာသဘောထားဖြစ်သည့်အတွက်အပြစ်မဟုတ်တဲ့ကဲ့သို့၎င်းကဖျားသခင်ကိုစော်ကားပြစ်မှားရလည်းမရောက်သည့်အပြင်၎င်းမှာကြီးမားသောအမှားမျိုးမဟုတ်ပါဟုလူတို့ကယူဆကြသည်ထို့သောဆိုသောငါအားပြောလောဤရေးကိစ္စတွင်ဖျားသခင်၏သဘောထားမှာအဘယ်နည်းသူသည်၎င်းတို့ကိုအတိအမှတ်မပြုလိုပေအတိအမှတ်မပြုလိုခြင်းဤသည်မှာအဘယ်သို့သောသဘောထားမျိုးဖြစ်သနည်း၎င်းမှာဖျားသခင်ကဤလူများကိုအထင်အမြင်သေးပြီးသူတို့အားအရေးမဆိုင်ခြင်းကိုဆိုလိုလေသည်ထိုကဲ့သို့သောလူတို့ကိုဖျားသခင်ကင်တွယ်ဖြည့်ရှင်းသည့်နည်းလမ်းမှာသူတို့ကိုအေဒီအေဆက်ဖြင့်ဆက်ဆံလိုက်ခြင်းပင်ဖြစ်သည်သူ၏ကင်တွယ်ဖြည့်ရှင်းနည်းမှာ၎င်းတို့ပေါ်မြည်သည့်အလုပ်ကိုမျှမပြုလုပ်ဘဲ၎င်းတို့အားဘေးဖယ်ထားခြင်းဖြစ်ပြီးဤရာတွင်ညံပွင့်စေခြင်းအလင်းပေးခြင်းပြစ်တင်ဆုံးမခြင်းနှင့်ဆုံးမပဲ့ပြင်ခြင်းဆိုင်ရာအလုပ်တို့ပါဝင်လေသည်ထိုကဲ့သို့သောလူတို့ကိုဖျားသခင်အမှုရဲ၌အမှန်ပင်ထဲ့သွင်းရည်တွက်မထားပေသူ၏စိတ်သဘောထားကိုအနှောက်အယှက်ပေးပြီးသူ၏စီမံအုပ်ချုပ်ရေးဆိုင်ရာမိန့်များကိုချိုးဖောက်သောသူတို့ပေါ်ဖျားသခင်၏သဘောထားမှာအဘယ်နည်းအလွန်မင်းဆက်ဆုပ်ယွန်ရှာပွဲပင်သူ၏စိတ်သဘောထားကိုအနှောက်အယှက်ပေးခြင်းနှင့်ပတ်သက်၍နောင်တမရသောလူများအပြင်ဖျားသခင်သည်အလွန်မင်းဒေါသထွက်သည်ဒေါသထွက်သည်ဆိုသည်မှာခံစားမှုတစ်ခုစိတ်နေစိတ်ထားတစ်ခုမျှသာမဟုတ်တော့ပေ၎င်းသည်ရှင်းလင်းသောသဘောထားတစ်ခုနှင့်အလားတူခြင်းမရှိပေသို့တော်လည်းဤခံစားမှုဤစိတ်နေစိတ်ထားကဤသို့သောလူတို့အတွက်အဆုံးသက်ရလဒ်တစ်ခုကိုဖြစ်ပေါ်စေမည်ဖြစ်သည်ရှင်ကဖျားသခင်ကိုအလွန်မင်းဆက်ဆုပ်ယွန်ရှာမှုဖြင့်ပြည့်စေလိမ့်မည်ဖြစ်ပါတကားဤအလွန်မင်းဆက်ဆုပ်ယွန်ရှာမှု၏အကျိုးဆက်မှာအဘယ်နည်း၎င်းမှာဖျားသခင်သည်ဤလူကိုဘေးဖယ်ထားပြီးလောလောဆယ်တုံ့ပြန်မှုပြုလိမ့်မည်မဟုတ်ခြင်းဖြစ်သည်ထို့နောက်စောင်းဥကာလပြီးနောက်တွင်၎င်းတို့ကိုနှိပ်ကွပ်ရန်သူစောင့်ဆိုင်လိမ့်မည်ဤသည်မှာမြည်သည့်အရာကိုတွယ်ဝိုက်ညွှန်းဆိုသည်ဤလူတို့၌အဆုံးသက်ရလဒ်များရှိလိမ့်အောင်မည်လောဖျားသခင်သည်ဤသို့သောလူတို့ကိုမြည်သည့်အဆုံးသက်ရလဒ်ကိုများပေးရန်လုံးဝမရည်ရွယ်ခဲ့ပါပေထို့ကြောင့်ဖျားသခင်သည်ဤသို့သောလူတို့ကိုယခုမတုံ့ပြန်သည်မှာလုံးဝပုံမှန်ပင်ဖြစ်သည်မဟုတ်လောပုံမှန်ဖြစ်ပါသည်ဤသို့သောလူတို့သည်မြည်သည့်အရာပြုလုပ်ရန်ပြင်ဆင်နေသင့်သည်၎င်းတို့သည်၎င်းတို့၏အပြုအမူနှင့်၎င်းတို့ကျူးလွန်ခဲ့ပြီးသည့်မကောင်းသောလုပ်ရက်များ၏
အပြတ်သဘောဆောင်သောအကျိုးဆက်များကိုတာဝန်ယူရန်ပြင်ဆင်သင့်သည်ဤသည်မှာဤကဲ့သို့သောလူစားမျိုးတို့ဖျားသခင်၏တုံ့ပြန်မှုဖြစ်သည်ထို့ကြောင့်ဤကဲ့သို့သောလူတို့ကိုယခုငါရှင်းရှင်းလင်းလင်းပြောမည်သင်တို့၏ထင်အောင်ထင်မှားဖြစ်ခြင်းများကိုနောက်ထပ်စုပ်ကိုင်မထားကြနှင့်ထို့ပြင်ဖြစ်လိုသောစိတ်ကူးများကိုဆက်၍မတွေးကြနှင့်ဖျားသခင်သည်လူတို့ကိုအကန့်အသတ်မဲ့သီးခံလိမ့်မည်မဟုတ်ပေသူသည်၎င်းတို့၏ကျူးလွန်မှုများသို့မဟုတ်မနာခံမှုတို့ကိုထာဝရသီးခံလိမ့်မည်မဟုတ်ပေလူချို့ကကျွန်ုပ်သည်လည်းဤကဲ့သို့သောလူအနှဲငယ်ကိုမြင်မှုပြီး၎င်းတို့ဆုတောင်းသောအခါအထူးသဖြင့်ဖျားသခင်၏တိုးထီခြင်းကို၎င်းတို့ခံကြရကအသေးအတန်ငိုကြွေးကြသည်အများအဖြင့်၎င်းတို့သည်အလွန်လဲပျော်ရွှင်ကြသည်၎င်းတို့သည်မိမိတို့ပေါ်ဖျားသခင်၏မျက်မှောက်တော်နှင့်ဖျားသခင်၏လမ်းပြမှုကိုရရှိရန်တူသည်ဟုဆိုကြသည်ထိုကဲ့သို့အဓိပ္ပာယ်မရှိသောစကားကိုမပြောလေနှင့်အသေးအတန်ငိုကြွေးခြင်းမှာဖျားသခင်၏လမ်းပြမှုဖြစ်ဖို့နေနေသာဖျားသခင်၏တိုးထီမှုကိုခံရခြင်းသို့မဟုတ်ဖျားသခင်၏မျက်မှောက်တော်အားအကျိုးခံစားရခြင်းကိုသေချာပေါက်ဆိုလိုသည်မဟုတ်ပေအကယ်၍လူတို့သည်ဖျားသခင်ကိုဒေါသထွက်စေပါကဖျားသခင်သည်၎င်းတို့အားလမ်းပြအောင်မည်လောအချုပ်အားဖြင့်ဖျားသခင်သည်တစုံတဦးကိုတုတ်တင်ဖယ်ရှင်းရန်နှင့်စွန့်ပစ်ရန်ဆုံးဖြတ်ပြီးသောအခါထိုလူ၌အဆုံးသက်ရလဒ်ကင်းမဲ့ပြီဖြစ်သည်၎င်းတို့ဆုတောင်းသည့်အခါ၎င်းတို့၏ခံစားချက်များမှာမည်သို့ပင်အားရကျေနပ်ဖွယ်ကောင်းသည်ဖြစ်စေသို့မဟုတ်၎င်းတို့၏စိတ်နှလုံးထဲ၌ဖျားသခင်ပေါ်ယုံကြည်မှုမြည်မြပင်ရှိသည်ဖြစ်စေယင်းကအကျိုးဆက်နှင့်မဆိုင်တော့ပါအရေးကြီးသည့်အရာမှာဖျားသခင်သည်ဤယုံကြည်မှုမျိုးကိုမလိုအပ်ပေသူသည်ဤလူတို့ကိုပြစ်ပယ်ထားပြီးဖြစ်သည်အနာဂတ်တွင်၎င်းတို့အားမိကဲ့သို့ဂိုင်တွယ်ဖြည့်ရှင်းရမည်မှာလည်းအရေးမကြီးပေအရေးကြီးသောအရာမှာဤလူတို့ကဖျားသခင်ကိုဒေါသထွက်စေသည့်အခိုက်အတန့်မှာပင်၎င်းတို့၏အဆုံးသက်ရလဒ်များမှာသတ်မှတ်ထားပြီးဖြစ်သည်အကယ်၍ဖျားသခင်သည်ဤကဲ့သို့သောလူတို့ကိုကယ်တင်ရန်ဆုံးဖြတ်ထားပြီးမဟုတ်ပါက၎င်းတို့သည်ပြစ်ဒဏ်ခတ်ခံရရန်အတွက်ချမ်းရစ်ထားခြင်းကိုခံရလိမ့်မည်ဖြစ်သည်ဤသည်မှာဖျားသခင်၏သဘောထားပင်ဖြစ်သည်ဖျားသခင်၏အနှစ်သာရတွင်ချစ်ချင်းမေတ္တာ၏အရေးလက္ခဏာပါဝင်ပြီးသူသည်တဦးတစ်ယောက်စီတိုင်းအားသနာခြင်းကရုဏာစိတ်ရှိတော်လဲသူ၏အနှစ်သာရမှာဂုဏ်သိက္ခာရှိသောသူလည်းဖြစ်သည်ဟူသည့်အချက်ကိုလူတို့လှည့်လည်ရှုပြီးမေးလျော့ကြပြီးဖြစ်သည်သူ၌ချစ်ချင်းမေတ္တာရှိ၏ဟူသည်မှာသူ့ထဲ၌ခံစားချက်များသို့မဟုတ်တုံ့ပြန်ချက်တစ်ခုကိုနှိုးဆွခြင်းမရှိဘဲလူတို့ကသူ့ကိုလွတ်လပ်စွာပြင်မာနိုင်သည်ဟုဆိုလိုခြင်းမဟုတ်သည့်အပြင်သူ၌တနာခြင်းကရုဏာရှိ၏ဟူသည်မှာလူတို့ကိုသူဆက်ဆံရာ၌အခြေခံစည်းမျဉ်းများမရှိပါဟုဆိုလိုခြင်းမဟုတ်ပေဖျားသခင်သည်အသက်ရှင်သည်သူသည်အမှန်တကယ်တည်ရှိသည်သူသည်စိတ်ကူးဖြင့်ပုံဖော်ထားသောရုပ်သေးရုပ်တရုပ်သို့မဟုတ်အခြားအရာဝတ္ထုတစ်ခုခုလည်းမဟုတ်ပေသူသည်တည်ရှိသည့်အတွက်ငါတို့သည်သူ့စိတ်နှလုံး၏အသံကိုအချိန်တိုင်းဂရုတစိုက်နားထောင်သင်ကသူ၏သဘောထားကိုအနီးကပ်အာရုံစိုက်ပြီးသူ၏ခံစားချက်များကိုနားလည်လာသင်သည်ငါတို့သည်ဖျားသခင်ကိုအဓိပ္ပာယ်ဖွင့်ရန်အတွက်လူသား၏စိတ်ကူးယဉ်မှုများကိုအသုံးမပြုသင့်သည့်အပြင်ဖျားသခင်အားလူသား၏စိတ်ကူးယဉ်မှုများပေါ်အခြေခံ၍လူနီးဟန်ဖြင့်လူတို့ကိုဆက်ဆံစေကာသူ့ပေါ်လူထင်မြင်ချက်များသို့မဟုတ်ဆန္ဒပြုချက်များကိုမသွတ်သွင်းသင့်ပေအကယ်၍သင်ဤသို့ပြုပါကသင်သည်ဖျားသခင်ကိုဒေါသထွက်စေခြင်းသူ၏အမျက်ဒေါသကိုဆွဲဆောင်ခြင်းနှင့်သူ၏ဂုဏ်သိက္ခာကိုစိန်ခေါ်ခြင်းပင်ဖြစ်နေပေသည်ထို့ကြောင့်ဤကိစ္စ၏ကြီးလေးမှုကိုသင်တို့နားလည်လာပြီးသောအခါသင်တို့ရောက်စီတိုင်းကိုသတိထားရန်နှင့်သင်တို့၏လှုပ်ဆောင်ချက်များ၌ချ
ချင့်ချိန်တတ်ရန်ငါတိုက်တွန်းသည်သင်တို့၏စကားပြောခြင်း၌လည်းတတိထားပြီးချင့်ချိန်မှုရှိကြလော့ဖျားသခင်ကိုသင်တို့မိကဲ့သို့ဆက်ဆံသည်နှင့်ဆက်လင်း၍သင်တို့သည်ပို၍တတိထားပြီးပို၍ချင့်ချိန်လေပို၍ကောင်းလေဖြစ်လေသည်သင်သည်ဖျားသခင်၏သဘောထားမှာမြည်သည့်အရာဖြစ်သည်ကိုနားမလည်သောအခါမစင်မကျင်စကားပြောခြင်းမှရှောင်ကျင်လော့သင်၏လှုပ်ဆောင်ခြင်းများ၌မစင်မချင်မပြုနှင့်ထို့ပြင်ပေါ့ပေါ့တန်တန်တစိမ့်ကပ်ခြင်းမပြုနှင့်ပို၍ပင်အရေးကြီးသည်မှာထင်ရမြင်ရမြည်သည့်ကောက်ချက်ချခြင်းများကိုမျှမပြုလေနှင့်ထို့စားသင်သည်စောင့်ဆိုင်ပြီးရှာဖွေသင်သည်ဤလှုပ်ဆောင်ခြင်းများမှလည်းဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ခြင်း၏တရုတ်တကံတစ်ခုဖြစ်သည်အကယ်၍အရာခတ်သိမ်းထက်ဤအရာကိုသင်ရရှိနိုင်ပြီးအရာခတ်သိမ်းထက်ဤသဘောထားကိုသင်ပိုင်ဆိုင်နိုင်မှာကဘုရားသခင်သည်သင်ဤမိုင်မဲခြင်းပညာမဲ့ခြင်းနှင့်အမှုအရာများနောက်ွယ်မှအကြောင်းရင်းများအားနားလည်မှုကင်းမဲ့ခြင်းတို့အတွက်သင်ကိုအပြစ်တင်မည်မဟုတ်ပေထို့ထက်ဘုရားသခင်အားပြင်းမာမိမိကိုကြောက်ရွံ့ခြင်းနှင့်ရှင်သောသင်ဤသဘောထားသူဤရွယ်ချက်များပေါ်ရိုသေလေးစားခြင်းနှင့်သူအားနာခံရန်ဆန္ဒရှိခြင်းတို့ကြောင့်ဘုရားသခင်ကသင်ကိုအောက်မေ့မည်သင်ကိုလမ်းပြပြီးဉာဏ်အလင်းပွင့်စေမည်သို့မဟုတ်သင်ဤမရင်ကျက်ခြင်းနှင့်ပညာမဲ့ခြင်းကိုသီးခံမည်ဖြစ်သည်စန့်ကျင်ဘက်အနေဖြင့်အကယ်၍သူ့အပေါ်သင်ဤသဘောထားမှာသူ့ကိုမိမိသဘောကျတရားစီရင်ခြင်းသို့မဟုတ်ဘုရားသခင်အတွေးခေါ်များကိုထင်အားမြင်အားမှန်းဆခြင်းနှင့်အတိတ်ပဲဖွင့်ခြင်းဖြင့်မထီမဲ့မြင်ပြုမည်ဆိုပါကဘုရားသခင်သည်သင်ကိုစီရင်ချက်ချမည်ဆုံးမပဲ့ပြင်မည်ထို့ပြင်အပြစ်ဒဏ်ပင်ခတ်လိမ့်မည်သို့မဟုတ်ပါကသူသည်သင်ကိုအကဲဖြတ်ချက်ပေးကောင်းပေးမည်ဖြစ်သည်ဤအကဲဖြတ်ချက်တွင်သင်၏အဆုံးသတ်ရလဒ်ပါဝင်ကောင်းပါဝင်လိမ့်မည်ထို့ကြောင့်ငါသည်နောက်ထပ်တစ်ကြိမ်အသားပေး၍ပြောလိုသည်သင်တို့ရောက်စီတိုင်းသည်ဘုရားသခင်ထံမှလာသောအရာမှန်သမျှပေါ်တတိရှိပြီးစင်ကြင်မျှော်တွေးသင်သည်မစင်မကျင်စကားမပြောနှင့်ထို့ပြင်သင်၏လှုပ်ဆောင်ချက်များ၌တတိလက်လွတ်မဖြစ်စေနှင့်တစုံတစ်ခုကိုသင်မပြောမီရက်ဆိုင်ပြီးစင်ကြင်သင်သည်ကျွန်ုပ်၏ဤလှုပ်ဆောင်ချက်ကဖျားသခင်ကိုဒေါသထွက်စေမည်လောဤအရာကိုလုပ်ရာတွင်ဖျားသခင်ကိုကျွန်ုပ်ကြောက်ရွံ့ရိုသေပါ၏လောတာမန်ကိစ္စရပ်များ၌ပင်လျှင်ဤမေးခွန်းများကိုဆက်၍သင်နားလေသဘောပေါက်ရန်ကြိုးစားပြီး၎င်းတို့ကိုစင်ကြင်သုံးသပ်ရန်အချိန်ပိုယူသင်သည်အကယ်၍သင်သည်ဤနိယာမများနှင့်အညီကဏ္ဍတိုင်းအမှုအရာတိုင်းအချိန်တိုင်းတွင်အမှန်တကယ်လက်တွေ့လှုပ်ဆောင်နိုင်ပြီးအထူးသဖြင့်သင်တစ်စုံတစ်ခုကိုနားမလည်သောအခါထိုကဲ့သို့သောသဘောထားကိုခံယူနိုင်မှာကဘုရားသခင်သည်သင်ကိုအမြဲလမ်းပြပြီးလိုက်လျှောက်ရန်လမ်းကြောင်းတစ်ခုကိုသင်အားပေးမည်ဖြစ်သည်လူတို့သည်မည်သည့်အပြင်ပန်းသဏ္ဍာန်မျိုးကိုဟန်ဆောင်ပြသစေကမူဘုရားသခင်သည်ယင်းတို့ကိုအတော်ပင်ရှင်းလင်းပြတ်သားစွာမြင်သည်ဖြစ်၍သူသည်သင်၏ဤထုတ်ဖော်ပြချက်များပေါ်မှန်ကန်တိကျပြီးသင်လျော်သောသုံးသက်ချက်တစ်ခုကိုပေးလိမ့်မည်သင်သည်နောက်ဆုံးစမ်းသပ်မှုကိုတွေ့ကြုံခံစားပြီးနောက်တွင်ဘုရားသခင်သည်သင်၏အပြုအမူအလုံးကိုယူကာသင်၏အဆုံးသက်ရလဒ်ကိုတတ်မှတ်ရန်အတွက်၎င်းကိုပြည့်စုံစွာပေါင်းယုံသုံးသပ်မည်ဖြစ်သည်ဤရလဒ်ကတဦးတစ်ယောက်စီတိုင်းကိုတန်တရားအရှိန်ငွေမရှိဘဲလက်ခံယုံကြည်စေမည်ဤတွင်သင်တို့ကိုငါပြောလိုသောအရာမှာဤသို့ဖြစ်သည်သင်တို့၏လှုပ်ဆောင်ချက်တိုင်းသင်တို့၏အပြုအမူတိုင်းနှင့်သင်တို့၏စိတ်ကူးတိုင်းကသင်တို့၏ကံကြမ္မာကိုအဆုံးဖြတ်ပေးပါသည်လူတို့၏အဆုံးသက်ရလဒ်များကိုညီသူသတ်မှတ်သည်ဆွေးနွေးဖို့ရန်အဆုံးစွန်ရေးကြီးသောအခြားကိစ္စရှိပြီး၎င်းမှာဖျားသခင်ပေါ်သင်တို့၏သဘောထားပင်ဖြစ်သည်ဤသဘောထားမှာအလွန်တရာအရေးပါပေသည်သင်တို့သည်နောက်ဆုံးတွင်
ပျက်စီးခြင်းရှိရာသို့ရှောက်လန်းမည်မလန်းမည်သို့မဟုတ်သင်တို့အတွက်ဖျားသခင်ပြင်ဆင်ပေးထားသည့်လှပသောခီးဆုံးပန်းနိုင်တစ်ခုသို့ရှောက်လန်းမည်မလန်းမည်ကို၎င်းသဘောထားကအဆုံးဖြတ်ပေးသည်နိုင်ငံတော်ခေတ်တွင်ဖျားသခင်သည်နှစ်ပေါင်း20မကအလုလုပ်ခဲ့ပြီးဖြစ်၍ဤဆယ်စုနှစ်ခုကာလအတွင်းသင်တို့သည်စိတ်နှလုံးထဲတွင်သင်တို့၏ဆောင်ရွက်ခဲ့ပုံနှင့်ပတ်သက်ပြီးအနည်းငယ်မရေမရာဖြစ်ကောင်းဖြစ်နိုင်သည်သို့တော်လည်းဖျားသခင်၏စိတ်နှလုံးထဲ၌သူသည်သင်တို့အရောက်စီတိုင်းအတွက်အမှန်တကယ်ရှိပြီးရိုးသားမှန်ကန်သောမှတ်တမ်းကိုမှတ်သားခဲ့ပြီးဖြစ်သည်လူတစ်ယောက်ချင်းစီသည်သူ့နောက်သို့စတင်လိုက်လျှောက်ပြီးသူ၏တရားဟောချက်များကိုနားထောင်သည့်ချိန်မှစ၍တမန်တရားကိုပို၍နားလည်လာပြီး၎င်းတို့၏တာဝန်ကို၎င်းတို့စတင်လှုပ်ဆောင်သည့်အထိဖျားသခင်ကလူတဦးစီအတွက်မှတ်သားနိုင်သောအပြုအမူအမျိုးမျိုးအတွက်မှတ်တမ်းတစ်ခုရေးမှတ်ထားသည်၎င်းတို့၏တာဝန်ကိုလှုပ်ဆောင်ပြီးပတ်ဝန်းကျင်နှင့်စမ်းသပ်မှုအမျိုးမျိုးကိုရင်ဆိုင်ရသည့်အခါလူတို့၏သဘောထားမှာအဘယ်နည်း၎င်းတို့သည်မိကဲ့သို့လှုပ်ဆောင်ကြသည်။၎င်းတို့သည်မိမိတို့၏စိတ်နှလုံးထဲ၌ဘုရားသခင်ပေါ်မိကဲ့သို့ခံစားကြသည်။ဘုရားသခင်၌ဤရာအလုံး၏စည်ရင်တစ်ခုရှိသည်။သူ၌ထိုရာအလုံး၏မှတ်တမ်းတစ်ခုရှိသည်။သင်တို့၏ရှုထောင့်မှကြည့်ပါကဤကိစ္စရပ်များမှာရှုပ်ထွေးကောင်းရှုပ်ထွေးနိုင်ပါသည်။သို့တော်လည်းဘုရားသခင်ယက်တည်သည့်ဘက်မှကြည့်ပါက၎င်းတို့မှာရှင်းလင်းပြတ်သားပြီးဖြစ်ကြတဲ့ဇမ်းဖြစ်သောအရေးအယောင်စိုးစင်းများပင်မရှိကြ။ဤသည်မှာလူတဦးချင်းစီ၏အဆုံးသက်ရလဒ်ပါဝင်ပြီးလူတဦးချင်းစီ၏ကံကြမ္မာနှင့်အနာဂတ်အလားအလာများကိုပါထည့်သွင်းသောကိစ္စရပ်တစ်ခုဖြစ်သည်။ထိုများမကဤသည်မှာဘုရားသခင်သည်သူ၏အပတ်တကုတ်ကြိုးပမ်းမှုအလုံးကိုသုံးစွဲသည့်နေရာဖြစ်သည်။ထိုအတွက်ကြောင့်ဘုရားသခင်သည်၎င်းကိုတစက်မြပင်လုံးဝလစ်လျူရှုမည်မဟုတ်သည့်အပြင်မြည်သည့်အရေးမထားမှုကိုမျှသီးမခံပေအစအဦးမှအဆုံးထိတိုင်အောင်ဘုရားသခင်သည်လူသားမျိုးနွယ်ကြောင်းဤစည်ရင်ကိုမှတ်တမ်းတင်နေကဘုရားသခင်နောက်သို့သူတို့လိုက်ရာတွင်လူသားတို့၏လမ်းကြောင်းတစ်ခုလုံးကိုမှတ်စုရေးထားလျက်ရှိသည်ဤကာလအတော်အတွင်း၌ဘုရားသခင်ပေါ်သင်၏သဘောထားကသင်၏ကံကြမ္မာကိုအဆုံးဖြတ်ပေးပြီးဖြစ်သည်ဤရာမှာမမှန်သလောဘုရားသခင်ဖြောင့်မတ်ကြောင်းကိုသင်တို့ယခုယုံကြည်သလောဘုရားသခင်၏လှုပ်ဆောင်ချက်များမှာလျော့ကန်သလောသင်တို့၏စိတ်ထဲတွင်ဘုရားသခင်ကြောင်းအခြားသောစိတ်ကူးစိတ်သန်းတစ်စုံတရာရှိနေစေလောမရှိပါထို့သောဆိုသောလူတို့၏အဆုံးသက်ရလဒ်များမှာဘုရားသခင်တတ်မှတ်ဖို့ဖြစ်သည်သို့မဟုတ်လူတို့မိမိကိုယ်တိုင်တတ်မှတ်ဖို့ဖြစ်သည်ဟုသင်တို့ဆိုမည်လော၎င်းတို့မှာဘုရားသခင်တတ်မှတ်ဖို့ဖြစ်သည်၎င်းတို့ကိုတတ်မှတ်တော်သူမှာအဘယ်သူဖြစ်သနည်းဘုရားသခင်ပင်သင်တို့မသေးချာကြပေဟုတ်သလောဟောင်ကောင်မှညီကိုမောင်နှမတို့အတန်ကြဲကြဲပြောကြလော၎င်းတို့ကိုအဘယ်သူတတ်မှတ်သနည်းလူတို့ကိုယ်တိုင်က၎င်းတို့ကိုတတ်မှတ်သည်၎င်းတို့ကိုလူတို့ကကိုယ်တိုင်တတ်မှတ်သလောထို့သောဆိုသောလူတို့၏အဆုံးသက်ရလဒ်များမှာဖျားသခင်နှင့်မသက်ဆိုင်ဟုဆိုလိုခြင်းဖြစ်မည်မဟုတ်လောတောင်ကိုရီးယားမှညီကိုမောင်နှမများအတန်ကြဲကြဲပြောကြလောဖျားသခင်သည်လူတို့၏အဆုံးသက်ရလဒ်များကို၎င်းတို့၏ဆောင်ရွက်ချက်များနှင့်လှုပ်ဆောင်မှုများအားလုံးကိုအခြေခံသည့်အပြင်၎င်းတို့မြည်သည့်လမ်းကြောင်းပေါ်ရှိသည်ဟုသည်နှင့်အညီသတ်မှတ်သည်ဤရာမှာအလွန်ဓမ္မဒိဋ္ဌံကြသောအဖြေတစ်ခုပင်ဖြစ်သည်ဤတွင်သင်တို့အားလုံးကိုငါအသိပေးရမည်အချက်တစ်ခုရှိသည်ဖျားသခင်၏ကယ်တင်ခြင်းမှုတစ်လျှောက်တွင်သူသည်လူသားများအတွက်စံနှုန်းတစ်ခုကိုချမှတ်ထားသည်ဤစံနှုန်းမှာဖျားသခင်၏နှုတ်ကပတ်တော်ကိုသူတို့နာခံပြီးဖျားသခင်၏လမ်းခီး၌ရှောက်လန်းရမည်ဟူသည်ပင်ဖြစ်သည်လူတို့၏အဆုံးသက်ရလဒ်များကိုတွက်ဆရန်အသုံးပြုသည့်အရာမှာဤစံနှုန်းပင်ဖြစ်သည်
အကယ်၍သင်သည်ဖျားသခင်၏ဤစံနှုန်းနှင့်အညီလက်တွေ့လှုပ်ဆောင်မှာကသင်သည်ကောင်းသောအဆုံးသတ်ရလဒ်ကိုရရှိနိုင်သည်အကယ်၍သင်ထိုသို့မပြုပါကကောင်းသောအဆုံးသတ်ရလဒ်ကိုသင်မရနိုင်ပေထိုသို့ဆိုသောဤအဆုံးသတ်ရလဒ်ကိုမည်သူသတ်မှတ်သည်ဟုသင်ဆိုမည်နီ၎င်းကိုသတ်မှတ်သည်မှာဖျားသခင်တပါးတည်းမဟုတ်ဘဲဖျားသခင်နှင့်လူသားများအတူတကွပင်ဖြစ်သည်ဤအရာမှာမှန်သလောမှန်ပါသည်၎င်းမှာအဘယ်ကြောင့်နီအဘယ်ကြောင့်ဆိုသောလူသားမျိုးနွယ်၏ကယ်တင်ခြင်းမှု၌တက်ကြွစွာပါဝင်လှုပ်ဆောင်ရနှင့်လူသားတို့အတွက်လှပသောခီးဆုံးပန်းနိုင်တစ်ခုကိုပြင်ဆင်ပေးရန်ဆန္ဒရှိသူမှာဖျားသခင်ပင်လျင်ဖြစ်သည်လူသားများသည်ဖျားသခင်အမှု၏ဥတီယာများဖြစ်ပြီးဤအဆုံးသတ်ရလဒ်ဤခီးဆုံးပန်းနိုင်သည်သူတို့အတွက်ဖျားသခင်ပြင်ဆင်ထားသောအရာဖြစ်သည်အကယ်၍သူအမှုပြုရန်အတွက်ဥတီယာများမရှိခဲ့ပါကသူသည်ဤအမှုကိုပြုရန်လိုအပ်မည်မဟုတ်ပေသူဤအမှုကိုပြုနေခြင်းမရှိပါကလူတို့၌ကယ်တင်ခြင်းကိုရယူရန်အတွက်အခွင့်အရေးရှိလိမ့်မည်မဟုတ်ပေလူသားများမှာကယ်တင်ခံရမည့်သူများဖြစ်ပြီးကယ်တင်ခံရခြင်းမှာဤလုပ်ငန်းစဉ်၏ပြုခြင်းခံရသောအပိုင်းဖြစ်တော်လဲရှင်းမှာဖျားသခင်ကလူသားမျိုးနွယ်ကိုကယ်တင်မည့်သူ၏အလုပ်တွင်အောင်မြင်မည်မအောင်မြင်မည်ကိုအဆုံးဖြတ်ပေးသည့်ဤအပိုင်းကိုတင်ဆက်နေသောသူများ၏သဘောထားဖြစ်သည်အကယ်၍သင်ကိုဖျားသခင်ပေးသောလမ်းပြမှုကြောင့်မဟုတ်ပါကသင်သည်သူ၏စံနှုန်းကိုသိမည်မဟုတ်သည့်အပြင်သင်၌ရည်မှန်းချက်လည်းရှိလိမ့်မည်မဟုတ်ပေအကယ်၍သင်၌ဤစံနှုန်းဤရည်မှန်းချက်ရှိတော်လဲသင်သည်ပူးပေါင်းဆောင်ရွက်ခြင်း၎င်းကိုလက်တွေ့လှုပ်ဆောင်ခြင်းသို့မဟုတ်အဖိုးအခပေးခြင်းမရှိပါကသင်သည်ဤအဆုံးသတ်ရလဒ်ကိုရရှိလိမ့်မည်မဟုတ်ပေဤအကြောင်းရင်းကြောင့်လူတဦး၏အဆုံးသတ်ရလဒ်ကိုဖျားသခင်နှင့်ခွဲခြား၍မရနိုင်ကြောင်းနှင့်၎င်းကိုထိုသူနှင့်လည်းခွဲခြား၍မရနိုင်ကြောင်းငါပြောရခြင်းဖြစ်သည်သို့ဖြစ်၍ယခုတွင်လူတို့၏အဆုံးသတ်ရလဒ်များကိုမည်သူသတ်မှတ်ကြောင်းသင်တို့သိကြလိမ့်မည်လူတို့သည်အတွေ့အကြုံကိုခြေခံကာဖျားသခင်ကိုအတိတ်ပဲဖွင့်တတ်ကြသည်ဖျားသခင်ကိုတည်ခြင်းဟူသည့်ခေါင်းစဉ်အပေါ်မိတ္တဟာယပြုသောအခါသင်တို့သည်တစုံတစ်ခုကိုသတိပြုခဲ့မိသလောမျက်မှောက်ခေတ်၌ဖျားသခင်၏သဘောထားကအပြောင်းလဲတစ်ခုကြုံရပြီးဖြစ်သည်ကိုသင်တို့သတိပြုမိပြီးပြီလောလူသားများပေါ်သူ၏သဘောထားမှာပြောင်းလဲ၍ရနိုင်သလောဖျားသခင်သည်ဤကဲ့သို့လူသားများပေါ်သူ၏ချစ်ချင်းမေတ္တာနှင့်သနာခြင်းကရုဏာအလုံးစုံကိုအကန့်အသတ်မရှိပေးလျက်အမြဲသီးခံလိမ့်မည်လောဤအကြောင်းအရာတွင်ဖျားသခင်၏အနှစ်သာရလည်းပါဝင်သည်အစောပိုင်းတွင်ဖော်ပြထားသည့်ပျောက်သောသားဟုဆိုသောသူကြောင့်မေးခွန်းကိုပြန်သွားကြပါစို့ဤမေးခွန်းကိုမေးခဲ့ပြီးနောက်တွင်သင်တို့၏အဖြေများမှာသိပ်မရှင်းလင်းခဲ့ပေတနည်းအားဖြင့်သင်တို့သည်ဖျားသခင်၏ရည်ရွယ်ချက်များပေါ်တကယ်ခိုင်မာသောနားလည်မှုမရှိကြသေးချေဖျားသခင်ကလူသားမျိုးနွယ်ကိုချစ်ကြောင်းသိသည့်အခါသူတို့ကသူအားချစ်ချင်းမေတ္တာ၏သင်္ကေတတစ်ခုဖြင့်အဓိပ္ပာယ်ဖွင့်ကြသည်လူတို့မြည်သည့်အရာကိုလုပ်ပါစေ၎င်းတို့မြည်ကဲ့သို့ပြုမှုပါစေဖျားသခင်ကို၎င်းတို့မြည်ကဲ့သို့ပြုမှုဆက်ဆံပြီး၎င်းတို့သည်မြည်မြမနာခံတတ်ကြပါစေထိုအရာတစ်ခုမျှအမှန်တကယ်အရေးမကြီးပေအကြောင်းမှာဖျားသခင်၌ချစ်ချင်းမေတ္တာရှိပြီးသူ၏ချစ်ချင်းမေတ္တာသည်အကန့်အသတ်မဲ့ကတိုင်းတာ၍မရသောကြောင့်ဖြစ်သည်ဖျားသခင်၌ချစ်ချင်းမေတ္တာရှိသောကြောင့်သူသည်လူတို့ကိုသီးခံနိုင်ခြင်းဖြစ်သည်ထို့ပြင်ဖျားသခင်၌ချစ်ချင်းမေတ္တာရှိသောကြောင့်သူသည်လူတို့ပေါ်သနာခြင်းကရုဏာရှိနိုင်ခြင်း၎င်းတို့၏မရင်ကျက်ခြင်းပေါ်သနာခြင်းကရုဏာရှိနိုင်ခြင်း၎င်းတို့၏ပညာမဲ့ခြင်းပေါ်
တနာချင်းကိယူနာရှိနိုင်ခြင်းနှင့်၎င်းတို့၏နာခံမှုမရှိခြင်းပေါ်တနာချင်းကိယူနာရှိနိုင်ခြင်းပင်ဖြစ်သည်ဤသည်မှာအမှန်တကယ်ထိုကဲ့သို့ဖြစ်သလောအချို့လူတို့မူကားဖျားသခင်၏စိတ်ရှိခြင်းကိုသူတို့တစ်ချိန်သို့မဟုတ်အချိန်နှဲငယ်ခံစားမှုသောအခါသူသည်၎င်းတို့ပေါ်ထာဝစဉ်သီးခံပြီးတနာချင်းကိယူနာထားလိမ့်မည်ဟုယုံကြည်လျက်သူတို့သည်ဖျားသခင်ပေါ်၎င်းတို့ကိုယ်တိုင်၏တည်နာလေခြင်းတွင်ဤအတွေ့အကြုံများကိုအရင်ဖြစ်သဘောထားကြမည်ဖြစ်ပြီးထို့နောက်၎င်းတို့၏ဘဝတစ်လျှောက်လုံးသူတို့သည်ဖျားသခင်၏ဤစိတ်ရှည်ခြင်းကိုယူကာရှင်အားဖျားသခင်၎င်းတို့ကိုဆက်ဆံသောစံနှုန်းဖြင့်သတ်မှတ်ကြသည်ဖျားသခင်၏သီးခံခြင်းကိုတစ်ကြိမ်ခံစားပြီးနောက်တွင်ဖျားသခင်ကိုသီးခံခြင်းဖြင့်အစဉ်အမြဲအဓိပ္ပာယ်ဖွင့်ပြီးသူတို့၏စိတ်ထဲတွင်ဤသီးခံခြင်းမှာအကန့်အသတ်မဲ့အခြေအနေပေါ်မူတည်ပဲလုံးလုံးလဲလျားမှုမရှိခြင်းပင်ဖြစ်သည်ဟုအဓိပ္ပာယ်ဖွင့်ကြသောလူများလည်းရှိသည်ဤကဲ့သို့သောယုံကြည်ချက်များမှာမှန်ကန်သလောဖျားသခင်၏အနှစ်သာရသို့မဟုတ်ဖျားသခင်၏စိတ်သဘောထားနှင့်ဆိုင်သောအကြောင်းအရာများကိုဆွေးနွေးသည့်အခါတိုင်းသင်တို့မှာစိတ်ရှုပ်ထွေးသွားဟန်တူသည်သင်တို့အားဤကဲ့သို့မြင်ရသည်မှာငါကိုအလွန်စိုးရိမ်ပူပန်စေသည်ဖျားသခင်၏အနှစ်သာရနှင့်သက်ဆိုင်သောတမန်တရားမြောက်များစွာကိုသင်တို့ကြားခဲ့ပြီးဖြစ်သည်ဖျားသခင်၏စိတ်သဘောထားနှင့်ပတ်သက်၍ဆိုအလွန်တရာများပြားသောဆွေးနွေးချက်များကိုသင်တို့နားထောင်ခဲ့ကြပြီးဖြစ်သည်သို့တော်လည်းသင်တို့၏စိတ်ထဲတွင်ဤအရေးကိစ္စများနှင့်ဤကဏ္ဍများ၏အမှန်တရားမှာအယူဆနှင့်ရေးထားသောစကားလုံးများပေါ်အခြေခံသောမှတ်ဉာဏ်များသာဖြစ်ကြသည်သင်တို့၏နေ့စဉ်အသက်တာများထဲတွင်ဖျားသခင်၏စိတ်သဘောထားမှာအမှန်တကယ်သူဖြစ်သည့်အတိုင်းပင်သင်တို့တဦးတယောက်မျှခံစားခြင်းသို့မဟုတ်တွေ့မြင်ခြင်းမရှိနိုင်ဘူးကြပေထို့ကြောင့်သင်တို့သည်သင်တို့၏ယုံကြည်မှုများထဲ၌အကုန်လုံးရောင်ချချဖြစ်ကာသင်တို့၌ဖျားသခင်ပေါ်မယိုသေးသောသဘောထားရှိပြီးသူ့ကိုဘေးဖယ်ထားသည့်အထိပင်သင်တို့အားလုံးမျက်စိစုံလုံးကန်းယုံကြည်ကြသည်ဖျားသခင်ပေါ်သင်တို့၏ဤကဲ့သို့သဘောထားမျိုးကအဘယ်သို့ဥတည်သနည်း၎င်းသည်သင်တို့အားဖျားသခင်ကြောင့်အမြဲတစေကောက်ချက်ချသည့်ဘက်သို့ဥတည်ပေသည်သင်တို့သည်အနှဲငယ်သောတည်နာလေခြင်းကိုရထားပြီးသည့်အခါဖျားသခင်၏အလုံးစုံကိုရရှိထားကြသကဲ့သို့အလွန်ကျေနပ်အားရဖြစ်ကြသည်ထို့နောက်တွင်သင်တို့ကဤသည်မှာဖျားသခင်ဖြစ်သည့်ပုံစံဟုကောက်ချက်ချပြီးသူအားလွတ်လပ်စွာလှုပ်ရှားခွင့်မပြုတော့ပေထို့ပြင်ဖျားသခင်သည်အမှုသစ်တစ်ခုကိုပြုသောအခါတိုင်းသင်တို့ကသူသည်ဖျားသခင်ဖြစ်ကြောင်းကိုတကယ်ဝန်ခံကြခြင်းမရှိပေတနေ့သောအခါဖျားသခင်ကငါသည်လူသားမျိုးနွယ်ကိုမချစ်တော့ပေလူသားတို့ကိုတနာခြင်းကိယူနာနောက်ထပ်ပေးမည်မဟုတ်တော့ပေငါသည်သူတို့အပေါ်ဆက်၍မြည်သည့်သီးခံခြင်းသို့မဟုတ်စိတ်ရှည်ခြင်းများမရှိတော့ပေငါသည်သူတို့ပေါ်အလွန်အမင်းဆက်ဆုပ်ရွံရှာခြင်းနှင့်ယွန်းမုန်းခြင်းတို့နှင့်ပြည့်လျက်ရှိသည်ဟုပြောသောအခါထိုကဲ့သို့သောပြောဆိုချက်များကလူတို့၏စိတ်နှလုံးတွင်းထဲ၌ပရိပခကိုဖြစ်ပေါ်စေလိမ့်မည်၎င်းတို့ထဲမှချို့ကကိုရောသည်ကျွန်ုပ်၏ဖျားသခင်မဟုတ်တော့ကိုရောသည်ကျွန်ုပ်နောက်လိုက်လိုသောဖျားသခင်မဟုတ်တော့ပေအကယ်၍ဤအရာမှာကိုရောပြောသည့်အရာဖြစ်ပါကကိုရောသည်ကျွန်ုပ်၏ဖျားသခင်ဖြစ်ဖို့အရေးချင်းမပြည့်မီတော့သဖြင့်ကျွန်ုပ်သည်ကိုရောနောက်သို့ဆက်လိုက်ဖို့မလိုအပ်ပေအကယ်၍ကိုရောသည်ကျွန်ုပ်အားတနာခြင်းကိယူနာချစ်ချင်းမေတ္တာနှင့်သီးခံခြင်းကိုမပေးတော့ပါကကိုရောနောက်သို့ကျွန်ုပ်ဆက်၍လိုက်မည်မဟုတ်ပေအကယ်၍ကိုရောသည်ကျွန်ုပ်ပေါ်အတိုင်းမသိသီးခံခြင်းရှိမည်ကျွန်ုပ်ပေါ်အမြဲစိတ်ရှည်ပြီးကိုရောသည်ချစ်ချင်းမေတ္တာဖြစ်ကြောင်းကိုရောသည်စိတ်ရှည်ခြင်းဖြစ်ကြောင်းကိုရောသည်သီးခံခြင်းဖြစ်ကြောင်းကျွန်ုပ်ကိုမြင်တွေ့ခွင့်ပေးမှသာကျွန်ုပ်သည်ကိုရောနောက်သို့လိုက်နိုင်မည်ဖြစ်ပြီးသို့မှသာအဆုံးတိုင်အောင်ကိုရောနောက်လိုက်ရန်ကျွန်ုပ်၌ယုံကြည်စိတ်ချမှုရှိလိမ့်မည်ဖြစ်သည်
ကျွန်ုပ်၌ကိုရောဤစိတ်ရှည်ခြင်းနှင့်တနာခြင်းကယူနာရှိခြင်းကြောင့်ကျွန်ုပ်ဤမနာခံခြင်းနှင့်ကျွန်ုပ်ဤကျူးလွန်မှုများကအကန့်အသတ်မရှိခွင့်လွှတ်ခြင်းနှင့်လွတ်ငြိမ်းစေခြင်းကိုခံရနိုင်မည်ဖြစ်သည်ထို့ပြင်ကျွန်ုပ်သည်အချိန်မရွေးနေရာမရွေးအပြစ်ပြုနိုင်မည်အချိန်မရွေးနေရာမရွေးအပြစ်ဝင်ခံပြီးလွတ်ငြိမ်းရာရနိုင်မည်ဖြစ်၍ကိုရောအားအချိန်မရွေးနေရာမရွေးဒေါသထွက်စေနိုင်မည်ဖြစ်သည်ကျွန်ုပ်နှင့်ပတ်သက်၍ကိုရော၌မြည်သည့်ထင်မြင်ချက်သို့မဟုတ်သုံးသပ်ချက်မျှမရှိသင့်ပေဟု၍ပင်ဆိုကြလိမ့်မည်သင်တို့တူတယောက်သည်ဤရေးကိစ္စမျိုးကိုလွန်စွာပုဂ္ဂလဒိဋ္ဌံကြကြသို့မဟုတ်တတိပြုမိသောပုံစံဖြင့်တွေးကောင်းတွေးမိမဟုတ်တော့လဲသင်သည်ဖျားသခင်အားသင်၏အပြစ်များကိုခွင့်လွှတ်ရန်အတွက်တစားပလာတစ်ခုဖြင့်သို့မဟုတ်တာယာသောခီးဆုံးပန်းနိုင်တစ်ခုကိုရောက်ရှိရန်အတွက်အသုံးပြုသည့်အရာဝတ္ထုတစ်ခုဖြင့်သဘောထားသည့်ခါတိုင်းသင်သည်အသက်ရှင်သောဖျားသခင်ကိုသင်၏ရန်သူဖြင့်သင်၏စန့်ကျင်ဘက်၌ထူးမခြားနာထားရှိပြီးပြီဖြစ်သည်ဤသည်မှာငါမြင်သောအရာဖြစ်သည်ကျွန်ုပ်သည်ဖျားသခင်ကိုယုံကြည်သည်ကျွန်ုပ်သည်တမန်တရားကိုလေ့လာလိုက်စားသည်ကျွန်ုပ်သည်ကျွန်ုပ်၏စိတ်သဘောထားကိုပြောင်းလိုသည်ကျွန်ုပ်သည်အမှောင်စွမ်းအားမှလွတ်မြောက်လိုသည်ကျွန်ုပ်သည်ဖျားသခင်ကိုကျေနပ်စေလိုသည်ကျွန်ုပ်သည်ဖျားသခင်ကိုကျိုးနွန်နာခံလိုသည်ကျွန်ုပ်သည်ဖျားသခင်ပေါ်သစ္စာရှိလိုပြီးကျွန်ုပ်၏တာဝန်ကိုကောင်းစွာထမ်းရွက်လိုသည်အစရှိသဖြင့်ထိုကဲ့သို့သောຢာတို့ကိုသင်ဆက်၍ပြောကောင်းပြောနိုင်သည်သို့တော်လည်းသင်၏စကားလုံးများသည်မိမျှကြားကောင်းပါစေအယူဆမိမျှကိုသင်သိပါစေထိုယူဆမှာမည်သို့ပင်ထဲဝါပါစေသို့မဟုတ်ခန့်ညားပါစေအကြောင်းအရာ၏အမှန်တရားမှာယခုတွင်ဖျားသခင်ကြောင့်ကောက်ချက်များချရန်အတွက်သင်တို့ကျွမ်းကျင်တတ်မြောက်ထားသောစီးမြင်များဩဝါဒများအယူဆများအားမိကဲ့သို့အသုံးပြုပုံကိုလေ့လာထားပြီးသည့်များစွာသောသင်တို့ရှိသောကြောင့်ဘုရားသခင်အားသင်တို့နှင့်ဆန့်ကျင်ဘက်၌အလိုလျောက်ထားကြခြင်းဖြစ်သည်သင်သည်ကျမ်းဟောင်းတရားများနှင့်ဩဝါဒများကိုကျွမ်းကျင်တတ်မြောက်ပြီးဖြစ်နိုင်တော်လဲတမန်တရား၏စစ်မှန်မှုတွေသို့အမှန်တကယ်မဝင်ရောက်သေးသဖြင့်ဘုရားသခင်နှင့်နီးကပ်ရန်ဘုရားသခင်ကိုသိရန်နှင့်ဘုရားသခင်ကိုနားလည်ရန်မှာသင်တို့အလွန်ခက်ခဲပေသည်ဤသည်မှာတနာစပွဲပါတကားဆက်လက်ဖော်ပြမည့်ဇာတ်ဝင်ခန်းကိုဗီဒီယိုတစ်ခုတွင်ငါမြင်ခဲ့သည်ညီမအချို့ကနှုတ်ကပတ်တော်သည်လူစားတီး၌ပေါ်လာ၏ဟုသောစာအုပ်ကိုကင်ကရင်းကိုအပေါ်သို့မြှောက်ထားကြသည်၎င်းတို့သည်စာအုပ်ကို၎င်းတို့၏အလယ်တွင်၎င်းတို့၏ဥကောင်းထက်သို့မြှောက်၍ကင်ထားကြသည်ဤသည်မှာပုံစံတစ်ခုသာဖြစ်ခဲ့တော်လဲငါ၏အတွင်း၌လှုံ့ဆော်သောအရာမှာပုံစံတစ်ခုမဟုတ်ပေထို့ထက်လူရောက်တိုင်းက၎င်းတို့၏စိတ်နှလုံးထဲ၌မြှောက်၍ကင်ထားသည်မှာဖျားသခင်၏နှုတ်ကပတ်တော်မဟုတ်ပဲဖျားသခင်၏နှုတ်ကပတ်တော်စာအုပ်သာဖြစ်ကြောင်းငါ့ကိုစင်ကြင်မိစေသည်ဤသည်မှာအလွန်ဝမ်းနည်းဖွယ်အကြောင်းအရာတစ်ခုပင်ဖြစ်သည်ဤကဲ့သို့သောလှုပ်ဆောင်ချက်သည်ဖျားသခင်အားမြှောက်၍ကင်ထားခြင်းနှင့်လုံးဝမတူညီပေအဘယ်ကြောင့်ဆိုသောသင်တို့၏ဖျားသခင်အားနားလေခြင်းကင်းမဲ့မှုကအလွန်သိသာသောမေခွန်းတစ်ခုအလွန်တရာသေးငယ်သောအရေးကိစ္စတစ်ခု၌ပင်သင်တို့ကိုမိမိတို့၏ကိုယ်ပိုင်အယူဆများရရှိစေသည့်အဆင့်ထိရောက်ရှိလာပြီဖြစ်သည်သင်တို့အားအမှုရာများကိုငါမေးသည့်အခါသင်တို့အားငါအလေးနက်ထားသည့်အခါသင်တို့သည်ထင်ကြေးနှင့်သင်တို့၏ကိုယ်ပိုင်စိတ်ကူးစိတ်သန်းများဖြင့်တုံ့ပြန်ကြသည်သင်တို့ချို့သည်တန်တရားလေသံဆောင်ငါ၏မေခွန်းများကိုမေခွန်းများဖြင့်ပင်ပြန်၍တုံ့ပြန်ကြသည်ဤရာကသင်တို့ယုံကြည်သောဘုရားသခင်မှာစစ်မှန်သောဘုရားသခင်မဟုတ်ကြောင်းငါကိုပိုမိုရှင်းလင်းစွာပြောပြသည်ဘုရားသခင်၏နှုတ်ကပတ်တော်ကိုနှစ်ပေါင်းများစွာဖတ်ရှုပြီးနောက်ဘုရားသခင်ကြောင့်နောက်တစ်ဖန်ကောက်ချက်များချရန်အတွက်ဘုရားသခင်၏နှုတ်ကပတ်တော်များဘုရားသခင်၏အမှုနှင့်
နောက်ထပ်ဩဝါဒများကိုသင်တို့အသုံးပြုကြသည်ထိုများမကသင်တို့သည်ဘုရားသခင်ကိုနားလည်ရန်မြည်သည့်အခါမျှကြိုးပမ်းခြင်းမရှိပေသူ၏ရွယ်ချက်များကိုနားလည်သဘောပေါက်ရန်လူသားများပေါ်ဘုရားသခင်၏သဘောထားကိုနားလည်ရန်သို့မဟုတ်ဘုရားသခင်မြည်ကဲ့သို့စဉ်းစားကြောင်းသူသည်အဘယ်ကြောင့်ဝမ်းနည်းကြောင်းသူသည်အဘယ်ကြောင့်ဒေါသထွက်ကြောင်းသူသည်လူတို့ကိုအဘယ်ကြောင့်ပြစ်ပယ်ကြောင်းနှင့်ရင်းကဲ့သို့သောအခြားမိဂုံးများကိုသဘောပေါက်ရန်သင်မြည်သည့်အခါမျှကြိုးစားခြင်းမရှိပေထိုထက်မကဘုရားသခင်သည်လူသားတို့၏အမျိုးမျိုးသောလှုပ်ဆောင်ချက်များပေါ်သဘောထားသို့မဟုတ်ထင်မြင်ချက်များမရှိဘဲစောင့်ကြည့်ယုံသာကြည့်နေသောကြောင့်ဘုရားသခင်သည်အမြဲတစေတိတ်ဆိတ်နေခဲ့သည်ဟုမြောက်များစွာသောလူတို့ကပင်ယုံကြည်ကြသည်အခြားလူအုပ်စုကဘုရားသခင်ကသဘောတူလိုက်ရောပြီးဖြစ်သောကြောင့်သူကအတန်မထွက်ခြင်းဖြစ်သည်သူသည်စောင့်ဆိုင်နေသောကြောင့်သို့မဟုတ်သူ၌သဘောထားမရှိသောကြောင့်နှုတ်ဆိတ်နေခြင်းဖြစ်သည်ဟုယုံကြည်ကြပြန်သည်ဘုရားသခင်၏သဘောထားကိုစာအုပ်ထဲ၌အပြည့်အဝအသေးစိတ်ဖော်ပြထားပြီးဖြစ်ပြီးယင်းသဘောထားအလုံးစုံကိုလူသားမျိုးနွယ်အားဖော်ပြထားပြီးဖြစ်သောကြောင့်၎င်းကိုလူတို့အားအချိန်ချင်းခါခါပြောရန်မလိုအပ်ပါဟုဤလူများကတွေးထင်ကြသည်ဘုရားသခင်သည်နှုတ်ဆက်၍နေတော်လဲသူ၌သဘောထားတစ်ခုနှင့်ရှုထောင့်တစ်ခုအပြင်လူတို့အမိလိုက်ရန်သူတောင်းဆိုသောစံနှုန်းတစ်ခုလည်းရှိနေစေဖြစ်သည်လူတို့သည်သူ့ကိုနားလည်ရန်သို့မဟုတ်သူ့ကိုရှာဖွေရန်မကြိုးစားကြတော့လဲဘုရားသခင်၏သဘောထားမှာအလွန်ရှင်းလင်းပါသည်တစ်ချိန်ကဘုရားသခင်နောက်သို့စိတ်အားထက်သန်စွာလိုက်ခဲ့တော်လဲတစ်ချိန်ချိန်၌သူ့ကိုစွန့်ပစ်ပြီးထွက်သွားခဲ့သောသူတစ်စုံတစ်ဦးကိုစင်ကြင်လောအကယ်၍ဤလူသည်ထူးထူးဆန်းဆန်းယခုအခါပြန်လာခြင်းခဲ့ပါကဘုရားသခင်၏ရှုထောင့်မှာအဘယ်သို့ရှိမည်သို့မဟုတ်သူ၏သဘောထားမှာအဘယ်သို့ရှိမည်ကိုသင်တို့မသိကြပေဤသည်မှာအလွန်ပင်ဝမ်းနည်းဖွယ်ကောင်းသည်မဟုတ်လောအမှန်အားဖြင့်ဤသည်မှာအတော်တန်အပေါ်ယံကိစ္စတစ်ခုပင်ဖြစ်သည်အကယ်၍သင်တို့သည်ဖျားသခင်၏စိတ်နှလုံးကိုအမှန်တကယ်နားလည်ပါကဤလူစားမျိုးပေါ်သူ၏သဘောထားကိုသင်တို့သိကြမည်ဖြစ်၍မရေရာသောအဖြေတစ်ခုကိုသင်တို့ပေးကြမည်မဟုတ်ပေသင်တို့မသိကြသောကြောင့်ငါကိုသင်တို့အားပြည့်ပြည့်စုံစုံပြောပြခွင့်ပြုလော့သူ၏အမှုတော်တွင်ထွက်ပြေးသောသူများပေါ်ဖျားသခင်၏သဘောထားဤကဲ့သို့သောလူများမှာနေရာတကာတွင်ရှိသည်၎င်းတို့သည်ဖျားသခင်၏လမ်းခီးနှင့်ပတ်သက်၍သေချာသိပြီးသောအခါအကြောင်းမျိုးမျိုးကြောင့်နှုတ်ဆက်စကားတစ်ခွန်းမျှမပြောဘဲ၎င်းတို့၏စိတ်နှလုံးအလိုဆန္ဒရှိတိုင်းသွားလို့ရန်တိတ်တဆိတ်ထွက်ခွာသွားကြသည်ယခုလောလောဆယ်တွင်ဤလူတို့ထွက်ခွာသွားသည့်အကြောင်းရင်းများကိုငါတို့အသေးစိတ်ကြည့်မိမဟုတ်ပေဤကဲ့သို့သောလူမျိုးပေါ်ဘုရားသခင်၏သဘောထားမှာအဘယ်သို့ဖြစ်ကြောင်းကိုပထမဦးစွာငါတို့ကြည့်ကြမည်၎င်းမှာအလွန်ရှင်းပါသည်ဤလူတို့ထွက်သွားသည့်ခိုက်တန်းမှစ၍ဘုရားသခင်၏အမြင်တွင်၎င်းတို့၏ယုံကြည်မှုတက်တန်းကုန်လွန်ပြီဖြစ်သည်တက်တန်းကိုအဆုံးသတ်ခဲ့သူမှာဤလူကိုယ်တိုင်မဟုတ်ဘဲဘုရားသခင်သာဖြစ်သည်ဤလူကဘုရားသခင်အားစွန့်ခွာခဲ့ခြင်းမှာ၎င်းတို့သည်ဘုရားသခင်အားညှင်းပယ်ပြီးဖြစ်ကြောင်း၎င်းတို့သည်ဘုရားသခင်ကိုအလိုမရှိတော့ကြောင်းနှင့်၎င်းတို့သည်ဘုရားသခင်၏ကယ်တင်ခြင်းကိုလက်မခံတော့ကြောင်းကိုဆိုလိုသည်ဤသို့သောလူတို့ကဘုရားသခင်ကိုအလိုမရှိသည့်အတွက်ဘုရားသခင်က၎င်းတို့အားအလိုရှိနိုင်အောင်မည်လောထိုများမကဤကဲ့သို့သောလူတို့ကဤသဘောထားမျိုးဤအမြင်မျိုးကိုပိုင်ဆိုင်ပြီးဖျားသခင်ကိုစွန့်ခွာရန်ဆုံးဖြတ်လာပြီးသောအခါ၎င်းတို့သည်ဖျားသခင်၏စိတ်သဘောထားကိုအနှောက်အယှက်ပြုပြီးပြီဖြစ်သည်ဤသည်မှာ၎င်းတို့သည်ဒေါသပေါက်ကွဲပြီးဖျားသခင်ကိုဆဲဆိုခြင်းမရှိခဲ့ကြစေကမူ၎င်းတို့သည်စိုးညစ်သောသို့မဟုတ်လွန်ကဲသောမြည်သည့်အပြုမူကိုမျှမပြုခဲ့ကြစေကမူထို့ပြင်ဤလူတို့ကကျွန်ုပ်သည်အပြင်တွင်ဤလောက်သည်ထိပျော်ပါခဲ့ပြီးသောသို့မဟုတ်တစုံတစ်ခုအတွက်ဖျားသခင်ကိုကျွန်ုပ်လိုအပ်သေးသောတနေ့ရောက်ရှိလာပါက
ကျွန်ုပ်ပြန်လာမည်သို့မဟုတ်အကယ်၍ဖျားသခင်သည်ကျွန်ုပ်ကိုမေတ္တာရပ်ခံပါကကျွန်ုပ်ပြန်လာမည်ဟုစဉ်းစားနေကြသည်သို့မဟုတ်၎င်းတို့ကကျွန်ုပ်သည်အပြင်၌ထိခိုက်နာကျင်သည့်အခါသို့မဟုတ်အပြင်လောကသည်အလွန်မှောင်မ၍အလွန်ဆိုးရုပ်ကြောင်းကိုကျွန်ုပ်မြင်သောအခါနှင့်ကျွန်ုပ်သည်အလိုက်သင့်စီးမျောလိုခြင်းမရှိတော့သည့်အခါဘုရားသခင်ထံကျွန်ုပ်ပြန်လာမည်ဟုပြောကြစေကမူဤသို့ဖြစ်သည်ဤလူတို့သည်၎င်းတို့၏စိတ်ထဲတွင်မြည်သည့်အချိန်အတိအကျ၌၎င်းတို့ပြန်လာမည်ကိုတွက်ချက်ထားတော်လဲထို့အပြင်၎င်းတို့သည်၎င်းတို့၏အပြန်အတွက်တကားကိုဖွင့်ထားရန်ကြိုးစားထားတော်လဲ၎င်းတို့အနေဖြင့်မြည်သည့်အရာကိုယုံကြည်ပြီးသို့မဟုတ်မြည်သို့ပင်ကြံစည်စေကမူဤအရာအလုံးမှာဆန္ဒအတွေးတသက်သာဖြစ်ကြောင်းကို၎င်းတို့သဘောမပေါက်ကြကြ၎င်းတို့၏အကြီးမားဆုံးမှာ၎င်းတို့ထွက်ခွာလိုသည့်ဆန္ဒကဘုရားသခင်ကိုမြည်သို့ခံစားစေကြောင်းမသေးကွဲခြင်းပင်ဖြစ်သည်ဘုရားသခင်ကိုစွန့်ခွာရန်သူတို့ဆုံးဖြတ်ခဲ့သည့်အချိန်မှစ၍ပင်ဘုရားသခင်က၎င်းတို့ကိုလုံးလုံးလျားလျားစွန့်ပစ်လိုက်သည်ထိုစဉ်တွင်ဘုရားသခင်သည်သူ၏စိတ်နှလုံးထဲ၌ထိုသို့သောလူ၏အဆုံးသတ်ရလဒ်ကိုသတ်မှတ်ထားပြီးဖြစ်သည်ယင်းမှာမြည်သည့်အဆုံးသတ်ရလဒ်နီဤလူသည်တနာစရာတတ္တဝါလေးများထဲမှတကောင်ဖြစ်သည်ဖြင့်အခြားတတ္တဝါတို့နှင့်အတူပျက်စီးခြင်းသို့ရောက်လိမ့်မည်ဖြစ်သည်ထို့ကြောင့်တစုံတဦးသည်ဖျားသခင်ကိုစွန့်ပစ်တော်လဲပြစ်ဒဏ်ခတ်ခြင်းကိုမခံရသည့်ဤအခြေအနေမျိုးကိုလူတို့မကြာခဏမြင်ရခြင်းဖြစ်သည်ဖျားသခင်သည်သူ၏ကိုယ်ပိုင်နိယာမများနှင့်အညီစီမံခန့်ခွဲသည်အမှုရာချို့ကိုသာမြင်ရနိုင်ပြီးအခြားအမှုရာတို့မှာဖျားသခင်၏စိတ်နှလုံးထဲ၌သာဆုံးဖြတ်ချက်ချသောကြောင့်လူတို့သည်ရလဒ်များကိုမမြင်နိုင်ကြပေလူတို့အတွက်မြင်ရသောအရာများမှာအမှုအရာများ၏စစ်မှန်သောမျက်နှာပြင်တေချာပေါက်မဟုတ်ပေသို့တော်လည်းသင်မမြင်သောဘက်ထိုတစ်ဖက်ခြမ်းတွင်ဖျားသခင်၏စစ်မှန်သောရင်တွင်းဖြစ်အတွေးများနှင့်သုံးသပ်ချက်များအမှန်ပင်ပါရှိလေသည်ဖျားသခင်၏အမှုတော်တွင်ထွက်ပြေးသောလူများမှာမှန်သောလမ်းကိုစွန့်ပစ်သောသူများပင်ဖြစ်သည်ထို့ကြောင့်ဖျားသခင်သည်ဤကဲ့သို့သောလူစားမျိုးများအားအဘယ်ကြောင့်ထိုမျှပြင်းထန်သောအပြစ်ဒဏ်ကိုပေးနိုင်သနည်း၎င်းတို့ပေါ်အဘယ်ကြောင့်သူအလွန်ဒေါသထွက်ရသနည်းပထမဦးစွာဖျားသခင်၏စိတ်နှင့်သဘောထားသည်ဖုံးအာနုဘော်နှင့်အမျက်ဒေါသဖြစ်ကြောင်းကိုငါတို့သိကြသည်သူသည်လူတို့အလိုရှိသည့်အတိုင်းထိန်းချုပ်ခြင်းခံရမည်ရုပ်သိမ်းရုပ်တစ်ခုဖြစ်ဖို့မဆိုနှင့်အစုံတူ၏တက်ဖြတ်ခြင်းကိုခံရမည်သိုးတကောင်မဟုတ်ပေသူသည်ဩဇာပေးခံရမည်ဘာမှမရှိသောလေတပွေလည်းမဟုတ်ပေသင်သည်ဖျားသခင်တည်ရှိကြောင်းကိုအမှန်တကယ်ယုံကြည်ပါကသင်၌ဖျားသခင်ကိုကြောက်ရွံ့သောစိတ်နှလုံးရှိသင်ပြီးဖျားသခင်၏အနှစ်သာရမှာဒေါသထွက်အောင်လုပ်ရမည်အရာတစ်ခုမဟုတ်ကြောင်းကိုသင်သိသင်ပေသည်ဤဒေါသကိုစကလုံးတစ်လုံးအားဖြင့်သို့မဟုတ်အတွေးတစ်ခုအားဖြင့်သို့မဟုတ်စိုးညစ်သောအပြုအမူတစ်မျိုးမျိုးအားဖြင့်ဖြစ်စေသို့မဟုတ်လူတို့၏အမြင်နှင့်လူသားတို့၏ကိုယ်ကျင့်တရားအားဖြင့်အတန်အသင့်ဖြစ်သောတိမ်မွေ့သည့်အပြုအမူအားဖြင့်ဖြစ်စေဖြစ်ပွားစေနိုင်သည်သို့ဒီမဟုတ်ရှင်းကိုဩဝါဒတစ်ခုသို့မဟုတ်အယူဆသဘောတရားတစ်ခုအားဖြင့်နှိုးဆွပေးနိုင်သည်သို့တော်လည်းဖျားသခင်ကိုသင်ဒေါသထွက်စေပြီးသည့်နှင့်တပြိုင်နက်သင်၏အခွင့်အရေးပျောက်ဆုံးပြီးသင်၏နောက်ဆုံးနေ့ရက်များရောက်ရှိလာပြီဖြစ်သည်ဤသည်မှာဆိုးဝါးသောအရာတစ်ခုပင်အကယ်၍ဖျားသခင်အားပုံကံပြစ်မှား၍မရသည်ကိုသင်နားမလည်ပါကသင်သည်ဖျားသခင်ကိုမကြောက်ခြင်းဖြစ်ကောင်းဖြစ်နိုင်ပြီးသင်သည်သူ့အားအချိန်တိုင်းလိုပြစ်မှားနေခြင်းဖြစ်နိုင်သည်သင်သည်ဖျားသခင်အားမြည်ကဲ့သို့ကြောက်ရွံ့ရမည်ကိုမသိပါကသင်သည်ဖျားသခင်ကိုကြောက်ရွံ့နိုင်စွမ်းမရှိသည့်အပြင်သင်သည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ခြင်းတည်းဟုသောဖျားသခင်၏လမ်းခီး၌ရှောက်လန်းခြင်းလမ်းကြောင်းပေါ်သို့မိမိကိုယ်ကိုမြည်သို့ထားရှိရမည်ကိုသိလိမ့်မည်မဟုတ်ပေသင်သည်ဖ
ဖျားသခင်ကိုပြစ်မှားပြီးမရကြောင်းတတိပြုမိလာပြီးအတိနိုးကြသည်နှင့်ပြိုင်နက်သင်သည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ခြင်းမှာအဘယ်အရာဖြစ်ကြောင်းသိလိမ့်မည်ဖြစ်သည်ဖျားသခင်ကိုကြောက်ရွံ့ပြီးမကောင်းမှုကိုရှောင်ခြင်း၏လမ်းကြောင်းတွင်ရှောက်ခြင်းမှာတမန်တရားကိုသင်မည်မျှသိသည်စမ်းသပ်မှုမည်မျှကိုသင်ကြုံတွေ့ခဲ့ဘူးသည်သို့မဟုတ်ဆုံးမပဲ့ပြင်ခြင်းကိုသင်မည်မျှခံခဲ့ဘူးသည်ဟူသည့်အကြောင်းသေချာပေါင်းမဟုတ်ပေရှင်းထက်၎င်းမှာသင်၏စိတ်နှလုံး၌ဖျားသခင်ပေါ်သင်ထားရှိသည့်သဘောထားမျိုးနှင့်မြည်သည့်အနှစ်သာရကိုသင်ဖော်ပြသည်ဆိုသည့်ပေါ်မူတည်သည်လူတို့၏အနှစ်သာရများနှင့်သူတို့၏ပုဂ္ဂလဒိဋ္ဌံကြသောသဘောထားများဤအရာများမှာအလွန်အရေးကြီးပြီးအလွန်အဓိကကြသည်ဖျားသခင်ကိုကြောခိုင်းပြီးစွန့်ခွာသွားခဲ့သောထိုလူများနှင့်ဆက်လင်း၍၎င်းတို့၏ဖျားသခင်ပေါ်ဆက်ဆုပ်ဖွယ်သဘောထားများနှင့်တမန်တရားကိုမထီမဲ့မြင်ပြုသော၎င်းတို့၏စိတ်နှလုံးများသည်ဖျားသခင်၏စိတ်နှင့်သဘောထားကိုအနှောက်အယှက်ဖြစ်စေပြီးဖြစ်သောကြောင့်ဖျားသခင်နှင့်ပတ်သက်သည်၍၎င်းတို့သည်မြည်သည့်အခါမျှခွင့်လွှတ်ခြင်းခံရလိမ့်မည်မဟုတ်ပေ၎င်းတို့သည်ဖျားသခင်၏တည်ရှိခြင်းကိုသိထားကြပြီဖျားသခင်ရောက်ရှိပြီးဖြစ်ကြောင်းသတင်းရရှိခဲ့ပြီးဖြစ်ပြီးဖျားသခင်၏အသစ်သောအမှုကိုပင်ကြုံတွေ့ခဲ့ကြပြီးဖြစ်သည်၎င်းတို့၏ထွက်ခွာခြင်းမှာ၎င်းတို့သည်ထွက်ခွာသွားရန်အတင်းအကျပ်ဖိအားပေးခံရဖို့မဆိုထားနှင့်ထင်အောင်ထင်မှားဖြစ်ခြင်းနှင့်ဝိုးတိုးဝါဒဖြစ်ခြင်းကိစ္စတစ်ခုမဟုတ်ပေထို့ထက်၎င်းတို့သည်အတိနိုးကြလျက်နှင့်ပြတ်သားသောစိတ်ဖြင့်ဖျားသခင်ကိုစွန့်ခွာရန်ရွေးချယ်ခဲ့ခြင်းဖြစ်သည်၎င်းတို့၏ထွက်ခွာခြင်းမှာ၎င်းတို့လမ်းပြောက်ခြင်းကိစ္စမဟုတ်တဲ့ကဲ့သို့၎င်းတို့နှင်ထုတ်ခံရခြင်းလည်းမဟုတ်ပေထို့ကြောင့်ဖျားသခင်၏မြင်တွင်၎င်းတို့မှာအပြင်တွင်မိမိ၏လမ်းပြောက်ဆုံးသောပျောက်သောသားများဖြစ်ဖို့နေတသာသိုးအုပ်ထဲမှလမ်းလွဲသွားသောသိုးများပင်မဟုတ်ကြပေ၎င်းတို့သည်ဒဏ်ခတ်မခံရဘဲထွက်ခွာခဲ့ကြပြီးရင်းနေထားတစ်ခုရင်းချေနေတစ်ခုကဖျားသခင်၏စိတ်နေသဘောထားကိုအနှောက်အယှက်ဖြစ်စေကာဤနှောက်ယှက်ဖြစ်စေခြင်းကြောင့်သူသည်၎င်းတို့အားမျှော်လင့်ချက်မဲ့သောအဆုံးသတ်ရလဒ်များကိုပေးခြင်းဖြစ်လေသည်ဤကဲ့သို့သောအဆုံးသတ်ရလဒ်မျိုးမှာကြောက်မက်ဖွယ်မကောင်းသလောထို့ကြောင့်လူတို့သည်ဖျားသခင်ကိုမသိပါကဖျားသခင်ကိုပြစ်မှားမိနိုင်သည်ဤရာမှာသေးငယ်သောကိစ္စမဟုတ်ပါပေအကယ်၍လူတို့သည်ဖျားသခင်၏သဘောထားကိုအလေးနက်မထားဘဲမိမိတို့သည်သူ၏ပျောက်ဆုံးနေသောသူများဖြစ်ပြီးပြောင်းလဲသောစိတ်နှလုံးသားရှိရန်သူတို့ကိုဖျားသခင်ဆက်၍စောင့်ဆိုင်နေခြင်းဖြစ်သောကြောင့်သူတို့ပြန်လာကိုဖျားသခင်ကမျှော်နေသည်ဟုယုံကြည်နေသေးပါကဤလူတို့သည်မိမိတို့၏ပြစ်ဒဏ်ခတ်ခံရမည့်နေ့ရက်နှင့်မလွဲလာကြဖျားသခင်သည်၎င်းတို့အားလက်ခံရန်ညင်းပယ်ယုံညင်းပယ်လိမ့်မည်မဟုတ်ပေဤသည်မှာသူ၏စိတ်သဘောထားကို၎င်းတို့အနှောက်အယှက်ပေးခြင်းကဒုတိယအကြိမ်ဖြစ်သည့်အတွက်ထိုကိစ္စမှာပို၍ပင်ဆိုးဝါးလာသည်တကားဤလူတို့၏မယိုသေးသောသဘောထားများကဖျားသခင်၏စီမံအုပ်ချုပ်ရေးအမိန့်များကိုချိုးဖောက်ပြီးဖြစ်လေသည်ဖျားသခင်သည်၎င်းတို့ကိုလက်ခံလိမ့်အောင်မည်လောသူ၏စိတ်နှလုံးထဲတွင်ဤအကြောင်းအရာနှင့်ပတ်သက်သည့်ဖျားသခင်၏နိယာမများမှာအကယ်၍တစုံတဦးသည်မှန်သောလမ်းကအဘယ်လမ်းဖြစ်သည်ဟူသည့်အကြောင်းကိုသေချာမှုရထားလင်ကစားဖျားသခင်ကိုအတိနိုးကြလျက်နှင့်ပြတ်သားသောစိတ်ဖြင့်ငင်းပယ်နိုင်သေးပြီးဖျားသခင်ထံမှသွေးဖယ်ပါကဖျားသခင်သည်ထိုသို့သောလူ၏ကယ်တင်ခြင်းလမ်းကိုပိတ်ဆို့ပြီးနိုင်ငံတော်၏ဂိတ်ဝသည်ဤချိန်မှစ၍ထိုသူတို့ပိတ်ထားလိမ့်မည်ဖြစ်သည်ဤလူသည်နောက်တစ်ကြိမ်တကားလာခောက်သည့်အခါဖျားသခင်သည်တကားဖွင့်ပေးလိမ့်မည်မဟုတ်ပေဤလူကိုထာဝရအဝင်ခံလိမ့်မည်မဟုတ်ပေသင်တို့ချို့သည်တမန်ကျမ်းစာထဲမှမောရှေ၏ဇာတ်ကြောင်းကိုဖတ်ဖူးကောင်းဖတ်ဖူးကြမည်ဖြစ်သည်မောရှေသည်ဖျားသခင်၏ဗိသိက်ပေးခြင်းခံခဲ့ရပြီးနောက်သူ၏လှုပ်ဆောင်ချက်များနှင့်အမျိုးမျိုးသောအခြားအကြောင်းရင်းများကြောင့်ခေါင်းဆောင်ရောက်250တို့ကမောရှေအားသူ
သူတို့၏မနာခံမှုကိုပြသခဲ့ကြသည်၎င်းတို့သည်မည်သူကိုကျိုးနွန်နာခံရန်ညှင်းဆန်ခဲ့ကြသည်၎င်းကမောရှေမဟုတ်ပါ၎င်းတို့သည်ဖျားသခင်၏ကြိုတင်စီစဉ်မှုများကိုကျိုးနွန်နာခံရန်ညှင်းဆန်ခဲ့ကြသည်၎င်းတို့သည်ဤရေးနှင့်ပတ်သက်၍ဖျားသခင်၏အမှုကိုကျိုးနွန်နာခံရန်ညှင်းဆန်ခဲ့ကြခြင်းဖြစ်သည်၎င်းတို့ကဆက်လက်ဖော်ပြပါတိုင်းပြောခဲ့ကြသည်မှာသင်တို့သည်ပရိသတ်ပေါ်အလွန်ကျွံတာဝန်ယူကြ၏ပရိသတ်ပေါင်းအရောက်တိုင်းတို့သည်တန်ရှင်းကြသည်ကိုမြင်ရပြီးယေဟောဝါသည်သူတို့အလယ်တွင်ရှိတော်မူ၏ဟု၍ဖြစ်သည်လူသား၏ရှုထောင့်မြင်မှနေ၍ဤစကားများနှင့်စာကြောင်းများမှာအလွန်လေးနက်ပြင်းထန်သလော၎င်းတို့မှာမပြင်းထန်ပါပေအ ਨੇ ဆုံးနေဖြင့်ဤစကားလုံးများ၏လုံးချင်းအဓိပ္ပာယ်မှာမပြင်းထန်ပေတရားဥပဒေသဘောအရ၎င်းတို့မှာမည်သည့်ဥပဒေကိုမျှချိုးဖောက်ခြင်းမရှိပေအဘယ်ကြောင့်ဆိုသော၎င်း၌မည်သည့်ရုပ်ရင်းကြမ်းတမ်းသောကြရက်အနက်များပါဖို့မဆိုထားနှင့်ယင်းဤတကယ်အပေါ်ယံ၌ဤသည်မှာရန်လိုသောအသုံးနှုန်းသို့မဟုတ်ဝေါဟာရပင်မဟုတ်ပေဤသည်တို့မှာတာမန်ဝကြများဖြစ်ပြီးဘာမျှမပိုပေထို့သောဆိုလျှင်ဤစကလုံးများကဖျားသခင်ထံမှအမျက်ကိုအဘယ်ကြောင့်နှိုးဆော်နိုင်သနည်းရှင်းမှာအဘယ်ကြောင့်ဆိုသောထိုစကားများမှာလူကိုပြောဆိုခြင်းမဟုတ်ဘဲဖျားသခင်ကိုပြောဆိုနေခြင်းပင်ဖြစ်သည်၎င်းတို့ထုတ်ဖော်ပြသောသဘောထားနှင့်စိတ်သဘောထားသည်ဖျားသခင်၏စိတ်သဘောထားကိုအနှောက်အယှက်ဖြစ်စေသောအရာအတိအကျပင်ဖြစ်ပြီးအထူးသဖြင့်ပုံကံပြစ်မှား၍မရသည်ဖျားသခင်၏စိတ်သဘောထားကို၎င်းတို့ပုံကံပြစ်မှားကြခြင်းဖြစ်သည်နောက်ဆုံး၌ထိုခေါင်းဆောင်တို့၏အဆုံးသက်ရလဒ်များမှာမည်သည့်အရာဖြစ်ကြောင်းငါတို့အားလုံးသိကြသည်ဖျားသခင်ကိုစွန့်လွတ်ထားခဲ့သောသူများနှင့်ပတ်သက်၍၎င်းတို့၏ရှုထောင့်မှာအဘယ်နည်း၎င်းတို့၏သဘောထားမှာအဘယ်နည်းထို့ပြင်၎င်းတို့၏ရှုထောင့်နှင့်သဘောထားကဖျားသခင်အား၎င်းတို့ကိုထိုကဲ့သို့သောပုံစံဖြင့်အဘယ်ကြောင့်ရိုက်နှက်ဆုံးမစေသနည်းအကြောင်းရင်းမှာ၎င်းတို့ကသူသည်ဖျားသခင်ဖြစ်ကြောင်းကိုရှင်းရှင်းလင်းလင်းသိကြတော့လေသူတို့သည်သူ့ကိုတစ္ဆာဖောက်ရန်ရွေးချယ်ခဲ့သေးသောကြောင့်ဖြစ်ပြီးထိုအကြောင်းကြောင့်၎င်းတို့သည်ကဲတင်ခြင်းအတွက်၎င်းတို့၏အခွင့်အရေးကိုလုံးလုံးလျားလျားချွတ်ယူခံရခြင်းဖြစ်သည်တမန်ကျမ်းစာထဲတွင်ပြောထားသည်နှင့်အညီအကြောင်းမူကားတမန်တရားကိုသိပြီးမှကိုလိုသို့လိုက်၍ပြင်မာပြန်လျင်နောက်တဖန်အပြစ်ဖြေသောရစ်ကိုပူဇော်ရာခွင့်မရှိဟု၍ဖြစ်သည်ယခုဤအကြောင်းအရာနှင့်ပတ်သက်၍သင်တို့တွင်ရှင်းလင်းသောနားလည်မှုရှိပြီလော